มิงลาบาปู่ดินี่รอยางกงมิ้วกาปู่อใจซงเนี่ยกางซงมันเดลี่อ่ะซ่าซ่ากางๆเลียได้ใส่ลิ้นน่ะใส่กูปู่ญูไปบาเมบ่เนาะปฐมซงตะใส่กาจารอบะฮั่นมาชื่อเอพีสโตรเลใส่เลบ่เนาะดีใส่เลียจารอมันเดลี่ไวท์อี้กูย่าได้บ่เนาะยางกงมาสู่ไปแม้แลลุเตะปုံซันเตียซ่าลงอ่ะมันเดลี่ยောက်ตั๋วดุลูคันซ่าได้บ่เนาะပပူကတော့ဒီဆိုင်မှာဆိုရင်မန္တလေးမြို့ရှေကိုအရင်ကြိုက်တယ်ပေါ့နော်ဒီဆိုင်မှာကြာတော့မန္တလေးမြို့ရှေပြင်မုတ်တီတို့တခြားမန္တလေးအစားအစာတွေလည်းအဆုံရရပေါ့နော်ဒါကြတော့ပို့မာလိုက်တဲ့မြို့ရှေပေါ့နော်စားပါအောင်ဒီဆိုင်လေးကကြာတော့လှုပ်တဲ့ပုံစံအစားပေါ့နော်မန္တလေး vibe ကိုရတယ်သူဆိုင်လေးကဒီဆိုင်မှာဆိုရင်မြင်းရှေကကျင်းနေရောဝဲနေရောရရပေါ့နော်ဒီမုတ်ဖက်တွေဆိုရင်ကြတော့သူကမန္တလေးကနေပဲတိုင်းရမာတာပေါ့နော်အဲကြောင့်လက်လက်ဆက်ဆက်လေးနဲ့တော်တော်စားလို့ကောင်းပါလေဒါကြတော့နန်းပို့နန်းတုတ်ကြီးလဲတပွဲစားခဲ့ပါသေးရပေါ့နော်သူကနန်းတုတ်ကြီးရကြတော့ငဖယ်လုံးဟင်းကျူနဲ့တွဲစားရင်တော့တော်တော်လေးကိုစားကောင်းနေပေါ့နော်ပြီးတော့သူကလည်းအချင်းဆိုရင်လဲသူကအစုံချပေးရပေါ့နော်ကိုဒီမှာကြိုက်တဲ့ဟာစားလို့ရရပေါ့နော်နောက်ထပ်တစ်ဆိုင်ကြတော့ဒီကြောင်မြောင်းတင်ကဟန်လမ်းမှာရှိရဲနန်းရှိဆိုတဲ့မန္တလေးမုတ်တီဆိုင်လေးပေါ့နော်ဒီဆိုင်လေးဆိုရင်လည်းမန္တလေးမြို့ရှေအပြင်တခြားမန္တလေးအစားအစာလေးတွေလည်းအဆုံရရတယ်ပေါ့နော်ပပူကတော့ပပူစားနေကြမန္တလေးမြို့ရှေလေးတပွဲမှာလိုက်ပါတယ်ဒီဆိုင်လေးဆိုရင်လည်းဖွင့်လာတာတက်တန်းတော်တော်ကြာပြီပေါ့နော်ဒီကြောင်မြောင်းထဲမှာဆိုရင်တော့မသိရသူမရှိဘူးပေါ့နော်နန်းလုံးကြီးတုတ်ဆိုရင်လည်းပပူရင်ကြိုက်တယ်ပေါ့နော်ခဏခဏစားဖြစ်ပါတယ်ဒီဆိုင်ကစားပါဦးသူရဲ့နန်းလုံးကြီးတုတ်ကဆိုရင်ပယ်မုံစစ်စီလေးနဲ့ပေါ့နော်တော်တော်လေးကိုစားကောင်းပါတယ်ငဖယ်လုံးဟင်းဂျူနဲ့ဆိုလုံးဝထိမိနေရောပေါ့နော်ပပူဒီကိုလာစားရင်တော့ဒါရမှာပါမဖြစ်ပဲပေါ့နော်ငါဖင်လုံးဟင်းချိုးရယ်ရှယ်ပဲပပူနန်းလုံးကြီးတုတ်စားပြီးတော့မန္တလေးမြို့ရှေလဲတပွဲထပ်စားသေးရယ်ပေါ့နော်ဒီဆိုင်ကလည်းမုတ်ဖက်တို့ဒီနန်းလုံးကြီးတို့ဆိုရင်လဲမန္တလေးကနေပဲထပ်ရမှာရယ်ပေါ့နော်ပပူဒီနေ့စားပြတဲ့ဆိုင်လေးနှစ်ဆိုင်ကကြတော့ပပူစားနေကြနဲ့ပပူကကြိုက်စုပ်ဆိုင်လေးနှစ်ဆိုင်ပဲဖြစ်ပါတယ်မန္တလေးကအစားအစာရဲကြိုက်တဲ့သူတွေဆိုရင်တော့သွားစားကြည့်တဲ့နဲ့ဆိုင်လေးပဲဖြစ်ပါတယ်ပေါ့နော်ရန်ကုန်မြို့ကကိုစားနေကြမန္တလေးရဲ့အစားအစာကောက်ကောက်လေးရှိရင်လည်းပပူညှို့ခဲ့ပေးဦးနော်